2022ခုနှစ်စက်တင်ဘာလ22ရက်နေ့မှာကြာရောက်မဲ့အပြည်ပြည်ဆိုင်ရာငြိမ်းချမ်းရေးနေကိုဂုဏ်ပြုကြိုဆိုတဲ့အနေနဲ့ဆရာတော်ဓမ္မဒူတာအရှင်စေကိန်တာမှငြိမ်းချမ်းရေးဟောပြောပွဲတစ်ခုကိုစက်တင်ဘာလ18ရက်နေ့ညနေ3:00ချိန်ကရန်ကုန်မြို့တော်ဝင်းနှင်းစီခန်းမှာဟောပြောခဲ့ပါတယ်။ဒီလိုမျိုးငြိမ်းချမ်းရေးအတွက်ဒီနေ့မြန်မာနိုင်ငံမှာလိုအပ်ချက်တွေအများကြီးရှိနေတယ်။အထူးသဖြင့်ကချင်လူတွေကမျိုးမှာငြိမ်းချမ်းမှုနောက်အခြားသောဒေသတွေမှာလည်းငြိမ်းချမ်းမှုတွေရှိနေတယ်။အဲဒီငြိမ်းချမ်းမှုတွေအားလုံးရရှိစေရန်အလို့လားငြိမ်းချမ်းမှုအစ်စ်မယ်ရဲ့သဘောတရားကိုအားလုံးနားလည်စီဖို့ကျွန်တော်တို့ဆရာတော်ဦးစေကိန်းကတိုင်ပြီးတော့ဆရာတော်ရဲ့အခွင့်အရေးပြီးတော့ကျွန်တော်တို့ဆရာတော်နဲ့အကျိုးကြောင်းကျွန်တော်ဒီဘက်ဆီရာနေဖြစ်ပါတယ် safety net ကွန်ရက်ကလူငယ်တွေဥဆောင်ကျင်းပခဲ့တဲ့အဲ့ဒီငြိမ်းချမ်းရေးနေ့အကျိုးဟောပြောပွဲကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကအဖွဲ့ဝင်ဦးတင်ဦးပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်မေဝင်းမြင့်ဗဟိုညီလာခံကျင်းပရေးကော်မရှင်အဖွဲ့ဝင်တွေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေကျောင်းသားလူငယ်တွေနဲ့အဖွဲ့အစည်းတည်တည်ကပုံကိုယ်တွေတက်ရောက်ခဲ့ကြပါတယ်ကိုဟာငြိမ်းချမ်းရေးကိုဖန်တီးတဲ့သူလားငြိမ်းချမ်းရေးကိုဖျက်ဆီးနေတဲ့သူလားလို့စတင်မေးမြန်းကဆရာတော်အရှင်စေကိန်တာကငြိမ်းချမ်းရေးတရားကိုဟောပြောခဲ့ပါတယ်။ငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့အခုပြောမှာတော့ဘုံဘုံကြီးကဆူသွားကြတယ်။ဘုံဘုံကရှိတော့ညာရေးတဲ့ဖတ်စစ်တဲ့ကိုမြင့်တဲ့ဘုံဘုံပြောတာပေါ့။ကိုကငြိမ်းချမ်းရေးကိုဖန်ဆီးနေတယ်ငြိမ်းချမ်းရေးကိုဖျက်ဆီးနေတယ်လို့လားအဲ့ဒီငြိမ်းချမ်းရေးကိုမမောတဲ့ကိုယ်အနေနဲ့ဘယ်နေရာမှာပါဝင်နေတယ်ဒါလေးတော့ဘုံဘုံကကိုယ်တိုင်စဉ်းစားတယ်ညနေ3နာရီကနေ9နာရီခွဲအထိဟောပြောခဲ့တဲ့အဲ့ဒီဟောပြောပွဲအတွင်းပွဲကိုတက်ရောက်လာတဲ့သူတွေနဲ့ဆရာတော်တို့အပြန်အလှန်အမေးဖြေပြုလုပ်ခဲ့ကြပါတယ်ဆိုရတဲ့စာပေညာလေးညာလေးဆိုတော့ Yes ကောင်းပွဲပါဒီပါဒီပါဒီပါဒါတော့တော့ပြောရရင်ပါအဲ့ဒါအဲ့လိုပြောရင်ကျွန်တော်တက်ခါတက်ခါတက်ခါပြောရတဲ့အတွက်ကျေးဇူးပါတယ်ဟုတ်ပါပြီ safety net အဖွဲ့အနေနဲ့အခြားလူမှုရေးငြိမ်းချမ်းရေးကွန်ရက်ဖွဲ့တွေနဲ့ပူးပေါင်းကအခုလာမယ့်စက်တင်ဘာလ22ရက်နေ့အပြည်ပြည်ဆိုင်ရာငြိမ်းချမ်းရေးနေ့မှာတနိုင်ငံလုံးစစ်ပွဲရဲ့ခေါင်းစဉ်နဲ့လမ်းလျှောက်ချီတက်ဆန္ဒထုတ်ဖော်ပွဲနဲ့ငြိမ်းချမ်းရေးဆုတောင်းပွဲကိုပြုလုပ်မှာဖြစ်ပါတယ်စက်တင်ဘာလ22ရက်နေ့မနက်10နာရီခွဲမှာစူးလေဖျားလန်းမြို့တော်ခမ်းမကနေစတင်ပြီးလမ်းလျှောက်မှာဖြစ်ကာညနေ4နာရီချိန်မှာတော့အင်းရကံပေါင်းမေးတရားပြုမှတ်တိုင်မှာအားလုံးစုပေါင်းပြီးငြိမ်းချမ်းရေးကြောက်တိုင်ကိုစိုက်ထူမှာဖြစ်တယ်လို့သိရှိရပါတယ်ရှင်